Education Channel. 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 Lena Menglava, Abali, Samadi Temaga, chapter 6. Abina, Kansenga, heat and temperature. Fire and temperature. Chapter 6, heat and temperature. Yamasama, Patamazu, Kansenga, heat a jama. I tell your male. I'll be his on the Malubura, Apu, Apu Jaws, I'll be up your Gia. Abu Surabali, Isurabali, the energy exchange between an object and its surrounding due to different temperature is defined as heat. Energy exchange, so in the method between an object, Yawu the Kuye, its surrounding, the Pawinti, Jama sheet. Abu J. So in Piaule Wajame, Pazon Piaule Dwale, due to different temperature. Abu J. Chana Jinja, so in Piaule Dwajengo is defined as heat. Palu call it, Abu Kore. Abida, Yawu to the Kuye, so in Piaule Sura, Yawu to the Kuye, do ya Pawinti machine, Abu J. Matu Jinja, so in it Kugani the Kubu Piaule Dwale. Abima Mori, Nepumi, so Abima Patini. Umi, we look at him about it. So Abu Wani, you are a Irema, Abu Jim. Ekama, Swahili, the Kuani, the Cook, Abu Swahili, Jaweda, Samara heat, Abu Lukore. Abi, as a another Kuane, temperature. Alugamale, temperature is a quantity that determines how cold or how hot the object is. And now we to the Kudi, how cold, allow either lay, how hot, allow the less well, some cheddar, several temperature locally. Now the temperature sura is a measure of hotness or coldness of a body. Yeah, we do the Kuye, Uje, Ajengo, Jengo, temperature locally. Kilometer so Samarodi, Uje, Balashi the lay, Jessy Tanga would have Jessilo Alabi, and Jessy go, Thermometer locally. Hello, correct? That will be EDER, thermometer. This is a thermometer is a device which is used to measure the temperature of a body. Yawu to the temperature. Apu jengo taika reyama. Tone disiligo. Balu kodele. Thermometer ma. Thermometer alu kolede kama meno ngega agule chale lushi. Taide thermometer dan leo melone ma mimbule mala. Leo male thale. Scale it, hold on. Thermometer dan ma scale shi. Any scale bele noshi dele. Jime SI unit. Unit SI unit ma Kelvin shi. SI unit ma Kelvin shi. Matrix unit ma the MKS ma Bema MKS Celsius shi. Celsius shi le. FES ma Fahrenheit shi. FES ma Fahrenheit shi jala bi unit made the kama sa lep shi le. Sa long bang K go de ne bang le. Tu ye thinki ta kama K a G K SI unit ma di SI unit ma di FES unit ma di FES unit ma di temperature ma standard unit ma scale the new sheet le unit ma le that's what any Abu Jane tell you as a matter die on me. The Senate Male, I spy look on it, she can I spy look on it, I don't quite look on it, yes, tell you see.
Celsius ကိုဆရာမထပ်ခွဲလိုက်မယ်သူ့ရဲ့ ice point ဘာကင်းဘက် boiling point ဆိုတာဘာစုမှတ် ice point ဒီ0 degree Celsius နောက် degree Celsius boiling point ဒီဘယ်လောက် degree Celsius ဒါဆိုရင် Celsius ဒီတဲ့အခါမှာ Fahrenheit ကိုဆရာမသွားမယ် Fahrenheit scale မှာလဲဘာ point နဲ့ဘာ point ရှိလဲ ice point ဆိုတာဘာခဲမှတ်လဲခဲမှတ်ဒီဘယ်လောက်ရှိနိုင်တယ်လဲဒီဒါဆိုရေစုမှတ်ဒီဘယ်လောက်ရှိနိုင်တယ်လဲ212 degree ရှိနိုင်တယ်ဟုတ်ပြီကလေးစစ်တန်းတော့စာနေမှတ်မိတယ်နောက်တစ်ခုရှိသေးတယ်သူ့မှာဘာ scale ရှိသေးလဲ Kelvin scale မှာလဲဘာ points နဲ့ဘာ points လဲဟုတ်ပြီသူ့ရဲ့ရေခဲမှတ်ဒီဘယ်လောက် degree ရှိမှာလဲဒီရေစုမှတ်ဒီဘယ်လောက်ရှိမှာလဲဆိုပြီးတော့အာမတ်တရှိတယ်ရေခဲမှတ်ရပါသလားပြောကြည့်မယ် ice point ရဲ့ရေခဲမှတ်ဒီဘယ်လောက်ဖြစ်မလဲpoint ဒီ Fahrenheit scale ရဲ့ ice point ဒီ boiling point ဒီ Kelvin scale ရဲ့ ice point ဒီ ice point ဒီဒီလေးများကြော်ပါတယ်ဒါဆိုရင်ဆရာမတို့သိပြီဆိုရင်သူတို့ရဲ့ relation ဆိုတဲ့စက်သွယ်ချက်ကိုတွားကြည့်ရအောင်အားလုံးတွားကြည့်ပါလေဒီလိုတူပဲလဲဆိုတော့ Celsius temperature နဲ့ Fahrenheit temperature တို့ရဲ့စက်သွယ်ချက် Celsius temperature နဲ့ Fahrenheit temperature တို့ရဲ့စက်သွယ်ချက်ကို relation ဘာလို့ခေါ်လဲ ဟုတ်ပြီဘယ်လိုလဲဆိုတော့ Celsius temperature နဲ့ Fahrenheit temperature တို့ရဲ့စက်သွယ်ချက်ဟုတ်ပြီနော်ဒီလိုခုကြားမှာစက်သွယ်ချက်ရေခဲမှတ် Celsius temperature တဲကရေခဲမှတ်ကိုနှုတ် Celsius temperature နဲ့လဲကအဲ့ဒါလို့ Celsius temperature တဲကရေခဲမှတ် ice point နဲ့ boiling point တို့ရဲ့ခြားနာခြင်းနဲ့စဘာနဲ့ခြားနာခြင်းရဲ့စဒီ Fahrenheit temperature တဲကရေခဲမှတ်ကိုနှုတ်တဲ့ထဲက Fahrenheit ရေခဲမှတ်ဒီဘယ်လောက်ဖြစ်မှာလဲ ice point နဲ့ boiling point တို့ရဲ့ခြားနာခြင်းဒီဘယ်လောက်ဖြစ်မှာလဲဟုတ်ပြီနော်လိုချင်တာက Celsius temperature ဘာ temperature ကိုလိုချင်တာ Celsius တစ်ဖက်ကိုပို့မယ်100နဲ့180ရှိမယ်180ရှိမယ်ချိန်လိုက်တဲ့အခါမှာ TC equal to 5 by 9 into TF minus 32ဆိုတဲ့ relation ဆက်သွယ်ချက်ကိုရလာတယ်ကလေးများဆက်သွယ်ချက်လေးတက်ဆိုပါ TC equal to C ဆိုတာဘာ temperature ဆိုတာကဆက်သွယ်ချက်ဆိုတဲ့အတွက် relation between Celsius temperature and formula လေးတစ်ခါတော့ပြောပြပါဟုတ်ပြီကလေးများ Celsius နဲ့ Fahrenheit ပဲဆက်သွယ်ချက်ရှိတာလားမဟုတ်ပါဘူးဆက်သွယ်ချက်လားတစ်ခုရှိသေးတယ် Kelvin နဲ့ဘယ်လိုလဲဆိုရင် Celsius temperature က Celsius temperature နဲ့ relation ဘာသွယ်ချက်လဲ Celsius temperature နဲ့ဘာ temperature ဆက်သွယ်ချက်ခုနကအတိုင်းပဲဆရာမကရေးလိုက်ပြီးဒါ Celsius temperature တဲကရေခဲမှတ်ကိုနှုတ် Celsius ရဲ့ဘာတွေလဲ ice point နဲ့ boiling point တို့ရဲ့ခြားနာခြင်းနဲ့စာ Kelvin temperature တဲကရေခဲမှတ်ကိုနှုတ် Kelvin ရဲ့ရေခဲမှတ်ဘယ်လောက်လဲဟုတ်ပြီရေခဲမှတ်ကိုနှုတ် ice point နဲ့ boiling point တို့ရဲ့ခြားနာခြင်းနဲ့စာသူရဲ့ခြားနာချက်ဒီလိုချင်တာကဘာစီလဲဒီ formula တစ်ခုထွက်လာပါတယ် TK equal to TC plus 203ဆိုတဲ့စက်သွယ်ချက်လေးထွက်လာပါတယ်ပြောကြည့်ပါကလေးများ TK equal toပြောကြည့်ပါ TK equal to
That's what we do. The temperature we get temperature. Temperature we get body le. How we clean that? Temperature look at pujaya. Lutia block pule ile so as ma tight area look your. That's what minimum normal body temperature look at it. Go by pujaya she ame. How do you? Say ma le go by pujaya lutia make out ile chinga. Go by pujaya so that she. Ai go by pujaya di block chime lo chene. Say ma take out go come me. Say that ba. How do you? Lutia normal body temperature. Blanchi nine measurement. Normal body temperature is 98.6 degrees Fahrenheit. How about we that the 98 what? 98.6 degrees Fahrenheit. How about we? Mamma, time. Kalina, you did a body temperature. Blanchi the leg. Mamma, that's what Fahrenheit the time we are la. What do I be? You did a body temperature. 98.6 degrees Fahrenheit. She did look your like. Fahrenheit the time we are alive. How the la? Someone banana the time we are alive. Celsius the time we are alive. 98.6 Southern line. Celsius the motor line. And the Fahrenheit machine the tempo. Celsius machine the tempo go time line. Osamadi 37 degrees Celsius. Kelvin the time we are alive. Hey, formula banana go male. TK a software line, the temperature 310 Kelvin, 310 Kelvin. Yabadra cleaner as a memory canal Bujandi, Fahrenheit, Blanchi Male. You dare Canago, Bujishi. And I was about the blind attendant, I look like that. Also, I don't see like that. You have renovation set with that they would don't be or Roger Pujing would touch a writer. Yabadala, that is Sama. Now, the guys I found it cool down on it. I'm the expansions of substances. Substances to call it Yahoo to the a Puja expansion, watching so loud than my papa name. When a substance is heated, the like the camera is followed to the usually increase and do the the dimensions of the substance dimension increase corresponding to that like be that's a similar yes a choose the correct answer. The density of a solid decreases when it is heated because ABCD don't you be lame you be time. I am a menu payment cool be me. Samaso dime the it mass decreases. B it mass increases. C its volume decreases. D it volume increases. I tell you be correct answer. Abadi, Yahweh to the Abu line, to the volume to the Papilale, increases $2. How be as a question number 2. A solid expands when heated. What happens to it? Solids to correct cycle heated Abu Beme. And number A, it mass. B, volume. C, density. Maybe not. Mass tempo by Biaule mass tempo the volume to the blue increase of the density. Density de blue increase of body. That's a Glimia. A Pubeda Gesama, Peter Kamasamadi, 3 types of expansion look on it. Walatin, today, Wajan down, Tomu Biobame, 3 types of expansion. Tomoshi, Pajale, a Pusaya, Champion Jalu Biobame, 3 types of expansion. Puja by Pitchene, a Pusaya, Champion Tomoshi, Eradigano, linear expansion, area expansion, and volume expansion. How Babi, Samata Critiago Media, the meat and name is a Mataya BPG Beba.
expansion ဘယ်နှမျိုးရှိလဲ There are 3 types of expansion. They are area expansion, linear expansion, and Boole expansion. Okay ပါမှန်ပါတယ်သမီးထိုင်ပါအဲဆိုဆရာမတစ်ခုချင်းစီရှင်းပါမယ် linear expansion expansion linear expansion expansion ကြောင်းကိုရှင်းပါလေ linear expansion ကြောင်းကိုရှင်းပါမယ် linear ဆိုတာအလျားလိုက် expansion ဆိုတာဘာလို့ချင်းဟုတ်ပါတယ်အလျားလိုက်ပြန်ချင်းကြောင်းကိုဆရာမရှင်းပါမယ်ရုံဆုံး linear expansion number 1 linear expansion linear expansion မှာခေါင်းစဉ်က coefficients of linear expansion linear expansion ရဲ့မြောက်ခေါက်ကိန်းကြောင်းအလျားဆန့်ကိန်းကြောင်းရှင်းပါမယ် coefficient of linear expansion is defined as the change in length of a substance per unit length for 1 degree change in temperature coefficient of linear expansion ကို is defined as အဓိပ္ပာယ်သတ်မှတ်ပါမယ် the change in length အလျားပြောင်းလဲခြင်းပဲဖြစ်ပါတယ် of a substance အရာဝတ္ထုတစ်ခုရဲ့အလျားပြောင်းလဲခြင်းအဲ့ဒီ of a substance ကိုမထည့်ရင်လည်းဖြစ်တဲ့အတွက်ဝန်ခတ်ပေးထားတယ်ပြောင်းလဲတဲ့အခါမှာဘယ်လိုပြောင်းလဲမှာလဲ per unit length အလျားတစ် unit ပြောင်းလဲမှာဘယ်အချိန်မှာလဲ for 1 degree change in temperature အပူချိန်1 degree ပြောင်းလဲသွားတိုင်းအလျားတစ် unit ကလေးပြောင်းလဲသွားခြင်းကို coefficients of linear expansion လို့ခေါ်တယ်ဒါဆိုရင်သူဒီအလျားပြောင်းလဲခြင်းမို့လို့ delta L ပြောင်းလဲခြင်းဒီဓာတ်ရိုက်အချိုးကျတယ် varies L delta T နဲ့ဓာတ်ရိုက်အချိုးကျတယ်ဟုတ်ပြီနော်အဲ့ဒီမှာဆရာမတို့ဒီလိုချင်တဲ့ alpha တန်ဖိုးလေးတွေကိုထုတ်ယူလိုက်တဲ့အခါမှာ delta L varies ကိုညီမျှခြင်းပြောင်းခြင်းရင် constant ထည့်ပါတယ် alpha L delta T alpha တန်ဖိုးလေးကိုလိုချင်ရင် delta L by L delta T ဆိုတဲ့ formula ထွက်လာတယ်linear coefficients of linear expansion formula ကိုပြောကြည့်ပါ alpha equal to delta alpha delta T တပြောကြည့်ပါ alpha equal to delta alpha delta T L ဆိုတာက alpha ဆိုတာက coefficient of linear expansion ဟုတ်ပါပြီဒါဆိုရင် delta L ဆိုတာဘာပြောင်းလဲခြင်း L ဆိုတာက original delta T က change in temperature အပြီးအဲဆိုရင်ကျမတို့ဒီနောက်တစ်ခုအဲ့ဒီအပူတွေမှာ linear expansion တွေရဲ့အပူတွေကိုပေးတဲ့အခါမှာအရာဝတ္ထုလေးတွေကပုံမှန်တိုင်းရှိနေတယ်အဲ့ဒီအရာဝတ္ထုလေးတွေရဲ့အလျားကိုဆရာမက L လို့ပေးလိုက်မယ်ဟုတ်ပြီနော်သူ့ကိုအပူချိန်ပြောင်းလဲလိုက်တဲ့အခါမှာအပူပေးလိုက်တဲ့အခါမှာအဲ့ဒီအရာဝတ္ထုလေးရဲ့အလျားလေးကပြောင်းလဲပြီးထွက်လာတယ်ရှည်ထွက်လာတယ် expanse ဖြစ်လာတယ်ဒါဒီအလျားပြောင်းလဲခြင်း delta L ငါကိုအပူချိန်လုံးက temperature က T1 ဆိုရင်သူ့မှာဒီ T2 ဆိုတာဒီငါကို temperature T1 ရဲ့ပြောင်းလဲသွားတဲ့ temperature ရဲ့နှစ်ခုပေါင်းထားတဲ့တန်ဖိုးပဲဖြစ်တယ်ဟုတ်ပြီနော်အဲ့လိုအလျားတွေဒီအပူပေးလိုက်တဲ့အခါမှာဆန့်ထွက်လာခြင်းကို linear expansion လို့ခေါ်တယ်။ဘာ expansion လို့ခေါ်လဲ linear expansion အဲ့ဒီတန်ဖိုးကနေပြီးတော့ formula လေးကိုတွက်ထုတ်လိုက်ရင် alpha equal to delta L by L delta T ဆိုတာကိုရတယ်။ဒါပါသလား။အဲ့ဒါဆရာမပုံစံသွားပါမယ်။ပုံစံဖတ်မယ်လိုက်ကြည့်ပေးပါ။ A steel railway track is 20 meter long at 20 degrees Celsius. How much longer it is at 40 degree Celsius. Steel railway track လို့ခေါ်တဲ့မီးရထားကားလမ်းတမဏိမီးရထားလမ်းတစ်ခုရဲ့အလျားဒီဘယ်လောက်မီတာရှိတယ်လဲ30 မီတာရှိတယ်အပူချိန်ဘယ်လောက်ပါလဲ20 degree Celsius. How much longer ဘယ်လောက်ပိုရှည်သွားမလဲတဲ့ It is at 40 degree Celsius အပူချိန်ဘယ်လောက်ကိုတိုးလိုက်ရင်40ကိုတိုးလိုက်ရင်အခုအပူချိန်တော့ temperature ကဘယ်လောက် degree Celsius 20 degree Celsius အဲ့ temperature ကိုဆရာမ T1 လို့ထားလိုက်မယ်အခု temperature ကိုဘယ်လောက် degree Celsius ကိုတိုးလိုက်ပါလဲ40 degree Celsius ကိုတိုးလိုက်ရင်သူ့ရဲ့အလျားဒီဘယ်လောက်ပြောင်းလဲသွားတယ်လဲအပူပေးလိုက်တဲ့အခါမှာအပူတွေတိုးလာတဲ့အခါမှာအလျားတွေလည်းပြောင်းလဲသွားတယ်ဒါဆိုအဲ့ဒီပြောင်းလဲသွားတဲ့အလျားတန်ဖိုးဒီဘယ်လောက်လဲအဲဒါဆိုဆရာမရဲ့ formula ပြောင်းလဲသွားတဲ့အလျားတန်ဖိုးကိုလိုချင်ရင် delta L equal to alpha L delta T ဆိုတဲ့ formula လေးနဲ့တွက်ရတယ်။ကလေးများဘယ် formula သုံးမလဲ delta L equal to alpha L delta T ဟုတ်ပါပြီ။အဲ့ဒီ formula လေးမှာအစားသွင်းခြင်းအဖြစ်
လိုချင်တဲ့အလျားပြောင်းလဲမှု delta L ကိုရပါတယ်အလျားမို့လို့သူ့ရဲ့ unit ကိုဆရာမတို့ဘာနဲ့တိုက်တာမလဲ meter အလျားရဲ့ unit ဒီ meter coefficients of area expansion area လို့ခေါ်တယ်ဘာတွေလဲ area expansion area တွေပြန်ချင်းကြောင်းသွားပါမယ် coefficients of area expansion is defined as the change in surface area of a substance per unit area for 1 degree change in temperature. Coefficient of area expansion is defined as statement the change in surface area. Limited areaပြောင်းလဲသွားခြင်းဖြစ်တယ်။ဘယ်အချိန်မှလဲ per unit area တ unit area လေးပြောင်းလဲသွားမယ် for 1 degree change in temperature အပူချိန်1 degree ပြောင်းလဲတိုင်း area လေးတွေဒီလဲ1 degree ပြောင်းလဲသွားခြင်းကို coefficients of area expansion လို့ခေါ်တယ်။ပုံလေးนี้ကိုဇာမတို့တက်ထုတ်လိုက်တဲ့အခါမှာသူ့ရဲ့ပုံလေးนี้က area မို့လို့ delta A equal to ပြောင်းလဲခြင်းဒီ beta A delta T ဆိုတဲ့ပုံလေးလေးကိုရလာတယ်။ဇာမတို့လိုချင်တဲ့ coefficient ကိုတွက်ထုတ်ရင် beta equal to delta A by A delta T ဆိုတဲ့ formula နောက်တစ်ခုကိုရပါတယ်။ကလေးများဆိုကြည့်ပါ coefficients of area expansion beta တော့ပြန်ဆိုပါ beta equal to happy ဒါဆို beta ဆိုတာဘာလဲ delta A ဆိုတာကဆိုတာဟောT ကပုံစံလေးတွက်မယ်ပုံစံလေးကိုလိုက်ကြည့်ပါ The surface area of a solid increases with temperature according to the formula delta A equal to 2 alpha A delta T. How much does the area of a rectangular sleeve plate 0.5 meter by 2.5 meter increase when it is heated from 0 degree Celsius to 40 degree Celsius? သူကပေးထားတာက formula ကဆရာမတို့သိထားတဲ့ formula က delta A equal to beta A delta T လို့ပေးထားတယ်။အဲ့ဒါဥစ္စာထဲမှာကပေးထားတဲ့ formula ဘာပေးထားလဲ delta A delta A equal to ဘာပေးထားတာလဲပြန်ပြောကြည့်ပါ formula ကပေးထားရင်ပေးထားတဲ့ formula နဲ့ပဲတွက်မယ် formula မပေးထားရင်ကိုသိထားတဲ့ formula နဲ့တွက်မယ်ပုံစံထဲမှာ formula ပေးထားရင်ပေးထားတဲ့ formula ကိုပဲပြန်သုံးပြီးတွက်မယ်နားလည်ပါသလားနားလည်ပါပြီဒါဆိုဆရာမတို့တွက်ကြည့်အောင် how much does the area ဘယ်လောက်ပြောင်းလဲသွားမလဲ rectangular steel plate ဘာ steel plate လဲ rectangular steel plate အဓိကသိရမှာက rectangular ဒီအလျားဒီဘယ်လောက်ရှိမလို့ယူဆတာလဲ base ပုံစံမှာဘယ်လောက်ပေးထားလဲအလျား 2.5 meter ပါတယ်ပိုရှည်ရဲ့အနာဒီအလျားဒီ 2.5 meter အနံလေးဒီဘယ်လောက်ပေးထားလဲ 0.5 meter ဘာလို့ကျင်ဘာလို့ရင်ရှာရလဲဘာနဲ့ဘာနဲ့ညှက်ရလဲ area ကိုလိုချင်ရင်area ကိုသိချင်တဲ့အတွက် area equal to အလျားနဲ့အနံနဲ့ညှက် LB ဆိုတဲ့ formula ထဲမှာထသုံးမယ်သုံးပြီးတဲ့အခါမှာ area ကိုရှင်းရှာမယ်ပြီးတော့မှလိုချင်တဲ့ equation ထဲမှာစားသွင်းလိုက်ရင် delta A ရဲ့တန်ဖိုးကိုရလာပါမယ် area မို့လို့ unit ကိုဘာတက်မလဲကလေးများ meter square တော့ပါတယ်အဲဆိုဆက်ပါမယ်ဥစ္စာဆက်သွားပါမယ် coefficients of volume expansion ဒုတယ်ပွားခြင်းကြောင့်ဆက်သွားပါမယ်ကြားတယ်နော် coefficients of volume expansion is defined as the change in volume of a substance per unit volume for 1 degree change in temperature ဒုတယ်ဒီအပူချိန်1 degree ပြောင်းသွားတိုင်းတ unit ဒုတယ်1 unit ပြောင်းလဲသွားခြင်းကိုဘာလို့ခေါ်လဲ coefficient of volume expansion လို့ခေါ်ပါတယ် volume expansion မှာလည်းဘာလို့ရှိနိုင်လဲ formula ရှိရမှာပေါ့ဘာရှိရမှာလဲ formula အဲဆိုသူ့ရဲ့ formula coefficient of volume expansion coefficient ရဲ့တန်ဖိုးဒီ gamma ကိုသုံးပါတယ်ဘာကိုသုံးပါလဲ gamma ကိုသုံးပါမယ် gamma equal to ဒုတယ်မလို့ဆရာမက delta v လို့ရေးလိုက်ပါမယ်ဒုတယ်ပြောင်းလဲခြင်း equal to gamma v delta t ဆိုတာရတယ်
လိုချင်တာက gamma ဖြစ်တဲ့အတွက် gamma equal to delta v by v delta t ဆိုတဲ့ formula ရလာပါတယ်ဆိုကြည့်ပါကလေးများ gamma equal toဆိုကြည့်ပါဦး gamma equal to ဆရာမတို့မှာဒုတဲ့တန်ဖိုးတွေရလာပြီဒုတဲ့ area မှာ expansion ရှိတယ် linear မှာလည်း expansion ရှိတယ် volume မှာလည်း expansion ရှိတယ်ကြက်ရအောင် volume ရဲ့ expansion area expansion linear expansion formula ဘာဖြစ်မလဲပြောကြည့်ပါဦး f equal to beta ရဲ့ formula လေးကိုပြောကြည့်ပါဦး gamma ရဲ့ formula လေးကိုပြောကြည့်ပါဦး alpha ဆိုတာဒီ coefficient of ဒါဆိုတာဒီ gamma ဆိုတာဒီဒါပါသလားဒါချင်းဘယ်နှမျိုးရှိလဲဆရာမအဲ့ဒီပုံတူနဲ့သက်ဆိုင်တဲ့ပုံစံကိုသွားပါမယ်ဟိုဘက်စာမျက်နှာလေးမှာပုံစံကိုကြည့်ပါပုံစံနားထောင်ပါ at heat resistant glass at 50 degrees Celsius is fully filled with 25 cm tubes of glycerin if the temperature increases to 25 degrees Celsius how much glycerin overflow the coefficient of volume expansion of glycerin is 5.1 into 10 power minus 4 per Kelvin and that of heat resistant glass is 0.09 into 10 power minus 4 per Kelvin. ဟုတ်ပြီနော်ပုံစံမှာပေးထားတယ် resistant glass ခန္ဓာရရှိတဲ့ဖန်ကွက်ကလေးရဲ့အပူချိန်ဒီဘယ်လောက်ဒီဂရီဆယ်စီယပ်ရှိလဲ50 ဒီဂရီလေးတဲ့ကိုဆရာမတို့ဘာတွေဖြည့်လိုက်မှာလဲ glycerin လို့ခေါ်တဲ့အလှစီရည်တွေဖြည့်လိုက်မှာဘာရည်တွေဖြည့်လိုက်မှာအလှစီရည်တွေ glycerin ရည်တွေဆရာမတို့ဖြည့်လိုက်ကြသည်ဖြည့်လိုက်တဲ့အချိန်မှာ fully filled ဆိုပြည့်ထည့်လိုက်ပါတယ်အဲ့ဒီ glycerin ရဲ့ဒုတယ်ဒီဘယ်လောက်စင်တီမီတာကျူ25 စင်တီမီတာဟုတ်ပါပြီ25ရှိတယ်ဆိုရင် temperature ကို increase ဘာလုပ်လိုက်မလဲ25 degree ကနေဘယ်လောက် degree ကိုတိုးလိုက်မှာ25 degree Celsius ကိုတိုးလိုက်မှာဆိုအပူချိန်တွေဘာဖြစ်လာလဲတိုးလာဟုတ်ပြီအဲ့ဒီအပူချိန်တွေတိုးလာရင်တဲ့အဲ့ဒီ glycerin တွေဒီတဲ့ overflow ဘာဖြစ်သွားမလဲရှံကြလာတော့ဘေးကိုဘယ်လောက်ရှံကြလာမလဲအောက်ကအပူချိန်တွေတိုးလိုက်တဲ့အခါမှာဟိလို့ခေါ်တဲ့အပူတွေတိုးပေးလိုက်တဲ့အခါမှာသူ့ရဲ့ဒုတယ်တွေကပွာလာတယ်ပွာပြီးတော့ဘာတွေပြလာလဲဆိုရင် glycerin တွေရှံကြလာတယ်ဒါဆိုရင်အဲ့ဒီရှံကြလာတဲ့ glycerin ပမာဏသည်ဘယ်လောက်ရှိလဲလို့ပုံစံမှာမေးထားခြင်းဖြစ်ပါတယ်အဲ့ဆရာမတို့မှာရှိတာဒီဖန်ခွက်ရှိတဲ့အတွက်အဲ့ဒီဖန်ခွက်လေးရဲ့ delta v ဖန်ခွက်လေးရဲ့ဘာကိုရှာလဲ delta v လို့ခေါ်တဲ့ဒုတယ်ပြောင်းလဲခြင်းကိုရှာရတယ်နောက်တစ်ခုအဲ့ဒီဖန်ခွက်လေးထဲမှာဆရာမတို့ဘာကိုထည့်လိုက်လဲ glycerin တွေထည့်လိုက်တယ်ဒါကြောင့်မို့ glycerin ရဲ့ delta v ကိုရှာရတယ်ရှာပြီးတဲ့အခါမှာပေါ်ပြီးရှံကြလာတာဆိုတာဒီသူတို့ရဲ့ဒုတယ်နှစ်ခုခြားနာသွားတာအမ overflow အမောက်ကိုလိုချင်ရင်ညားတဲ့တန်ဖိုးတွေကနည်းတဲ့တန်ဖိုးကိုကြားပါသလားအဲ့ glycerin တွေရှံကြလာတယ်ဆိုတဲ့က glycerin ရဲ့ဒုတယ်ကကြီးတာလားဖန်ခွက်ရဲ့ဒုတယ်ကကြီးမလား glycerin ရဲ့ဒုတယ်တဲကဖန်ခွက်ရဲ့ဒုတယ်ကိုနှုတ်လိုက်ရင်မင်းတို့လိုချင်တဲ့ဘာ amount ကိုရလဲ overflow glycerin ရဲ့ဒုတယ်တဲကနေပြီးတော့ဖန်ခွက်ရဲ့ဒုတယ်ကိုနှုတ်လိုက်ရင်လိုချင်တဲ့ပမာဏကိုရလာမယ်ဟုတ်ပြီနော်ဒုတယ်ပြောင်းလဲခြင်းမလို့ဒုတယ်ပြောင်းလဲခြင်းရဲ့ unit ဒီစင်တီမီတာကျူဒုတယ်ရဲ့ unit ဒီစင်တီမီတာcubic centimeter ဒါလားရှာတယ်အဲဆိုရင်တမပြောလိုက်ဒီခုနက area အလျားဖွာခြင်း alpha ဟုတ်တယ်နော်တခါ area ပြန်ခြင်း beta ဒါဆိုဒုတယ်ပြန်ခြင်းကဆိုတော့ဒီပဲညပေါ်ကိန်းကြီးပြောလိုက်ပြီအဲ့ဒီညပေါ်ကိန်းကြီးမှာလည်းဘာတွေ့ချက်ရှိမှာလဲဆက်တယ်မှာပေါ့ဆက်တယ်ချက်ရှိတယ်ဆိုတဲ့အတွက်သူတို့ရဲ့ relation ဆက်တယ်ချက်တွေကိုတွားကြည့်ရင် alpha ရဲ့သုံးစားဒီလူနဲ့ညီမလဲ gamma ဒီ alpha ရဲ့ဘယ်နှစား
beta di alpha ရဲ့ဘယ်နဲ့စ alpha နဲ့ beta ရဲ့ဆက်သွယ်ချက် alpha ဒီ beta လေးရဲ့ဘယ်နဲ့စလဲ 1.5 ဆိုတဲ့စာရှိတယ်တစ်ခေါက်ပြန်ကြည့်မယ် alpha ဒီပြန်ကြည့်မယ်နော်သူတို့ရဲ့ဆက်သွယ်ချက်တွေရှိရမယ်ကမ္မာလေးဒီ alpha ရဲ့ဘယ်နဲ့စ beta လေးဒီ alpha ရဲ့ဘယ်နဲ့စ ကမ္မာနဲ့ beta ရဲ့ဆက်သွယ်ချက်ကမ္မာဒီ beta ရဲ့ဆိုပြီးတော့ဆက်သွယ်ချက်လည်းရှိတယ်။ကြားလားဟုတ်ပါပြီဒါဆိုရင်ဆရာမဒီ expansion တွေအကြောင်းကိုနားလည်တယ်လို့ယူဆတဲ့အတွက်နောက်တစ်ခုသွားပါမယ်မင်းတို့သိထားရမယ် anomalous expansion of water ပါရေရဲ့မူမမှန်ပွားခြင်းအကြောင်းကိုပြောပါမယ်as the temperature derives from 0 degrees Celsius, water contrasts up to 3.98 degrees Celsius and then expands as the temperature increases further. The density of water is greatest at 3.98 degrees Celsius. The anomalous expansion of water is very important for aquatic animals in very cold regions. Anomalous expression ဆိုတာရေရဲ့ movement ပွားခြင်းရေရဲ့ movement ပွားခြင်းကြောင့်ပါဘာရဲ့ movement ပွားခြင်းလဲရေရဲ့ movement ပွားခြင်းတွေပြောမယ်အဲ့ဒီရေတွေဒီအပူပေးလိုက်ရင်ဘာဖြစ်နိုင်လဲဒုတယ်တွေပြောင်းလဲသွားနိုင်တယ်ဒါကရေကန်ကြီးပဲဆိုကြပါစို့ရေကန်ကြီးတိုင်းမှာဆရာမတို့ဘာတွေရှိနေမှာလဲရေတွေရှိနေမှာပေါ့ရေရဲ့မျက်နှာပြင်လေးတစ်ခုဆရာမသတ်မှတ်ပြီးဆွဲလိုက်မယ်အောက်ပိုင်းမှာဆိုရင်သူ့ရဲ့အပူချိန်ဒီ4 degree Celsiusဘယ်လောက် degree Celsius 4 degree Celsius တက်လာတော့3 degree Celsius 2 degree Celsius 1 degree Celsius ရေနဲ့ခဲတော့သူဘယ်လောက် degree Celsius ဖြစ်သွားလဲ0 degree Celsius ice လို့ခေါ်တဲ့ဘာဖြစ်သွားပြီလဲရေခဲသွားပါပြီရေခဲပြင်ထဲမှာအဲ့ရေခဲတွေထဲမှာရေတွေခဲသွားပြီမဲ့ aquatic animal လို့ခေါ်တဲ့ရေလေသတ္တဝါလေးတွေက နေနိုင်တယ်တဲ့အဲ့ဒီရေတွေရဲ့ခဲခြင်းဒီဘယ်လောက်ပူချိန်မှာလဲဆိုရင် 3.98 degree Celsius ဒီအရေးကြီးဆုံးအပူချိန်တစ်ခုပဲဖြစ်ပါတယ်ဟုတ်ပြီနော်ရေတွေဒီခဲနေတယ်လို့ဆိုပေမဲ့အောက်ပိုင်းအပူချိန်လေးတွေမှာရေလေးတွေရှိနေသေးတဲ့အတွက်ရေလေသတ္တဝါလေးတွေကအထက်ထဲမှာရှင်သန်ပြီးတော့နေထိုင်နိုင်ပါတယ်အဲ့ဒါကိုရေရဲ့ anomalous expansion of water လို့ခေါ်တယ်ရပါသလားအဲ့ဒါဆိုရင်တို့သိရမယ်အပူချိန်ဒီဘယ်လောက် degree Celsius ဒီအရေးကြီးဆုံးချိန်မှာလဲ3.98 degree Celsius ဘယ်လောက် degree လဲပါပြီဒီနေ့တင်တဲ့သင်ခန်းစာလေးကဒီလောက်ပါပဲအဲ့ဒါမင်းတို့ကိုတစ်ခေါက်ပြန်ပြီးတော့ပြန်ချုပ်ပေးကြည့်မှာပဲ chapter ဘယ်လောက်ကိုသင်နေလဲ6ပါလေဒါမှ heat ကိုပေးပြီး heat ကိုသိရင်သူ့ရဲ့ temperature ကိုသိရမယ်အဲ့ heat ကိုတိုင်းတဲ့ပစ္စည်းလေးဒီ thermometer လေးမှာ scale တွေမျိုးရှိတယ်ဟုတ်ပါသလား scale ဘယ်နှမျိုးရှိလဲအပူချိန်တိုင်းမှာ ice white ရဲ့ boiling point ဆိုပြီးတော့ရှိတယ်သူတို့ရဲ့ channel ချက်တွေလည်း relation ဆက်သွယ်ချက်တွေကိုလည်းပြောထားတယ်ဟုတ်ပြီနော် Celsius နဲ့ Fahrenheit ရဲ့ဆက်သွယ်ချက် Kelvin နဲ့ဆက်သွယ်ချက်ဆိုပြီးတော့ဆက်သွယ်ချက်တွေရှိတယ်ပြီးတဲ့အခါကျမှဆရာမတို့တွေ expansion အပူကြောင့်ပွားခြင်းတွေအကြောင်းပြောတယ် expansion ဘယ်လိုမျိုးရှိလဲဒီဘာတွေလဲပုံစံတစ်ခုချင်းစီကိုလည်းဆရာမတို့တွက်ထုတ်လိုက်ပြီးအဲ့ expansion လေးတွေရဲ့ဆက်သွယ်ချက်တွေကိုလည်းပြောထားပြီးတယ် alpha ဒီ gamma ဒီ alpha ရဲ့ဒီ alpha ရဲ့ gamma ဒီ beta ရဲ့ 1.5 စာရှိတယ်ဆိုတာကိုမင်းတို့သိခဲ့ပြီးပုံစံတွေလည်းတွက်ထုတ်နိုင်ပြီးရေရဲ့အပူချိန်ဒီ aquatic animal တွေအတွက်ဆိုရင်ဘယ်လောက် degree အရေးကြီးဆုံးလဲဟုတ်ပါပြီအဲဆိုရင်ဒီသင်ခန်းစာတော့နားလည်မယ်လို့ယူဆပါတယ်ကလေးများအားလုံးမင်္ဂလာပါEducation Channel